အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။နိုင်ငံတကာပွဲတွေကစားနေတဲ့အချိန် Premier League နဲ့ La Liga တွေ Serie A တွေ Bundesliga နဲ့ ဥရောပပွဲစဉ်တွေကဒီတစ်ပတ်ရက်နားထားတယ်။ဆိုတော့ဒီတစ်ပတ်အတွင်းမှာကျွန်တော်တို့ Premier League ကလပ်တွေအကြောင်းစိတ်ဝင်စားစရာအသင်းတွေအကြောင်းကိုကျွန်တော်ပြန်ပြီးသုံးသပ်နေတဲ့အချိန်ဒီတစ်ပတ် La Liga ရဲ့အလှည့်ကိုရောက်ပြီး La Liga ဘက်ကိုကြည့်ရင်အထူးသဖြင့်ထိပ်သီးနှစ်သင်းဖြစ်တဲ့ Real Madrid နဲ့ Barcelona အသင်းနှစ်သင်းအကြောင်းကိုကျွန်တော်ပြောချင်တယ်ဒီနေ့မှာအဓိကဒီနေ့ရာသီမှာဇီဒန်ရဲ့အသင်းနဲ့ Ronald Koeman ရဲ့ Barcelona အသင်းနှစ်သင်းကဘာကြောင့်ဒီလောက်ဆူဆူဝါးဝါခြေစွမ်းမျိုးတွေနဲ့ရင်ဆိုင်နေရတာလဲReal Madrid က La Liga မှာအစောပိုင်းမှာမဆိုးလာပေမဲ့၄ပွဲလောက်ထိနိုင်ပွဲပြောင်းနေတဲ့ Valencia ကိုပယ်နယ်တီစက်တိုက်ပေးရပြီးတော့ဆိုးဝါးတဲ့ခြေစွမ်းနဲ့ရှုံးခဲ့တယ်။တစ်ဖက်မှာလည်း Barcelona အသင်းက Sevilla ကိုတေးရီ Getafe ကိုရှုံး Real Madrid ကိုရှုံး Alaves ကိုတေးကြတဲ့အချိန်၄ပွဲစက်တိုက်တွေနိုင်ပွဲပြောက်သွားခဲ့တဲ့အထိဆိုးသွားခဲ့တယ်။ရာသီစမှာတင် Real Madrid ရော Barcelona တို့ဘာလောက်အလောက်ထိခြေချုံနေလဲ။တစ်ဖက်မှာ Real Sociedad ကLa Liga ကိုမထင်မှတ်ပဲနဲ့အမှတ်ဖြတ်ပြီးဥဆောင်နေတဲ့အချိန် Atletico Madrid ကလည်းပွဲရော်တွေနဲ့တော်တော်လေးအခြေအနေကောင်းနေတော့ဒီနေ့ရာသီမှာတကယ် Spain Blue ကြီးနှစ်သင်းကြာရှုံးသွားပြီးတော့ပြိုင်ဘက်အသစ်တွေပေါ်လာပြီလားဆိုတဲ့အကြောင်းတွေကမေးခွန်းထုတ်စရာပါဆိုတော့နံပါတ်1အနေနဲ့ La Liga ချန်ပီယံဖြစ်ထားတဲ့ Real Madrid ကလက်ရှိမှာ La Liga ပြိုင်ပွဲရဲ့အောင်မြင်ဆုံးအသင်းပါဒါပေမဲ့ဒီနေ့ရာသီအတွင်းမှာ Real Madrid အသင်းတွေနဲ့ struggle ဖြစ်နေတဲ့အပိုင်းတွေအများကြီးရှိတယ်နံပါတ်1အနေနဲ့ Real မှာဒဏ်ရာပြဿနာတွေတော်တော်များများကသူတို့အသင်းကိုထိုးနှက်နေတယ်လက်ရှိမှာအသင်းရဲ့အားထားရတဲ့ညာနောက်ခံလူဒန်နီကာဗာဟာနာနေတယ်ဟာကီမီကိုရောင်းထားတဲ့အချိန်တယောက်တည်းကျန်တဲ့ Orizola လည်းနာနေတယ်ဒါအပြင်တစ်ဖက်မှာ Nacho Fernandez ကလည်းဒဏ်ရာရှိနေတဲ့အချိန်မှာ Lucas Vazquez ကိုသူတုံးနေရတယ်ပြီးတော့မှ Karim Benzema ကလည်း fit ဖြစ်လိုက်မဖြစ်လိုက်ဒီကြားထဲမှာတစ်ဖက်မှာ Casemiro နဲ့ Eden Hazard ကို fit ဖြစ်လိုက်တဲ့အတွက်နောက်ထပ်ကစားမတွေထဲမှာ Militao ဆိုရင်လည်းကူးဆက်ခံထားရတယ် Rafael Varane တို့ဒီ Luka Modric တို့ Vinicius Junior တို့အားလုံးကလည်းကိုဗစ်ကူးမကူးကိုသူတို့ကြည့်နေရတယ်တစ်ဖက်မှာဒီလိုအခြေအနေတွေမှာ Real Madrid နေနဲ့တော်တော်လေးကို struggle ဖြစ်နေတယ် La Liga မှာအဆင့်၄ချန်ပီယံလိပြိုင်ပွဲမှာသူတို့အနေနဲ့စစထဲမှာအင်တာမီလန်ကိုနိုင်တာကလွယ်ရင်အဖွင့်ပွဲနှစ်ပွဲမှာရှက်တာကိုရှုံးထားပြီးတော့မူချန်ဂလာဘက်ကိုတေချထားတယ်ဆိုတော့ဒီမှတ်တမ်းနေရာကြည့်ရင် Zinedine Zidane က2016-18 3နှစ်ဆက်ချန်ပီယံအပြည့်လို့တော့ပြောစရာခတ်တယ်။ဘာကြောင့်လဲ Real Madrid အရန်ကို struggle ဖြစ်နေလို့ပဲ။အဓိကပြဿနာကပြီးခဲ့တဲ့ရာသီကကြီးနဲ့ခေါ်ထားတဲ့ကစားမတွေထဲမှာနောက်ခံလူမီလီတောက်ကလုံးဝသုံးမရသေးဘူး။တိုက်စစ်မှုလူကာယိုဗစ်ကလည်းအစားမထိုးနိုင်တဲ့ခါမှာမန်ဇီမာကိုပဲအားကိုးနေရတယ်။ Eden Hazard က injury တွေအချိန်ဖြစ်နေတဲ့ Hazard ရဲ့ပြဿနာကကစားပုံကောင်းလိုက်ပြီးဒဏ်ရာပြန်ရသွားလိုက်ကစားပုံပြန်ကောင်းလိုက်အခုဒီလိုပြန်ကောင်းတဲ့အချိန်မှာကိုဗစ်ဖြစ်သွားတော့သူ့ရဲ့ပြဿနာခြေစွမ်းကမတက်လာပဲနဲ့ပြန်ပြီးတော့အစပြန်စနေတဲ့အချိန်မှာ Real Madrid ကပြဿနာတွေအပုံပင်ဖြစ်နေတယ်ဒါကြောင့်အခု La Liga အစောပိုင်းမှာနေမဲ့သူတို့အနေနဲ့တော်တော်လေးကို struggle ဖြစ်ပြီးတော့ရာသီစမှာနေမထင်မှတ်ပဲနဲ့ရလက်တွေစိုးနေတယ် La Liga မှာ10ပွဲကစားပြီးတဲ့အချိန်မှာ14မှတ်ပဲရထားပြီးတော့အပေါ်ကအသင်းတွေကိုအမှတ်ဖြတ်ခြင်းခံထားရတယ်ရာသီစမှာ Real Sociedad ကိုဂိုးမီတီချပြီးတော့သူတို့ဒီဇက်တိုက်နိုင်တာတော့သူတို့နိုင်ပြီးတော့မှကာတီကိုမထင်မှတ်ပဲရှုံးတယ်နောက် Valencia ကိုရှုံးတယ်ဆိုတော့သူတို့နှစ်ပွဲတိရှုံးထားတယ်ခြေစွမ်းရကြည့်ရင် Real ဟာသူတို့ရဲ့နိုင်ပွဲကစုစုပေါင်း9ပွဲနိုင်တပွဲတည်2ပွဲရှုံးဆိုတော့10ပွဲမှာတင်ဒါတော်တော်လေး2ပွဲရှုံးထားတယ်ဆိုတာကတော်တော်လေးကိုမေးခွန်းထုတ်စရာဖြစ်လာဒါအပြင်ချန်ပီယံလိမှာလည်းတပွဲရှုံးတပွဲတည်2ပွဲနိုင်ထားတဲ့3ပွဲမှာသူတို့လည်းမရေရဘူးဒီလိုအချိန်မှာတစ်ဖက်ကဘာစီလိုနာအသင်းကရောအခု Ronald Koeman လက်ထက်မှာဘာတွေမှားနေဘာစီလိုနာက Real Madrid ရဲ့ပြဿနာပိုများတာကကွင်းတွင်းမှာမဟုတ်ကွင်းပြင်ပမှာရောဗန်ဒိုင်းဆိုင်ရာအခက်အခဲတွေနောက်ဥက္ကဋ္ဌဘာထိုမေယူမထွက်ခင်မှာရောထွက်ပြီးတဲ့အချိန်မှာရောဖြစ်နေတဲ့ပြဿနာတွေကျွေးမီကိစ္စတွေဒီကြားထဲမှာဝင်ငွေတွေရောကျနေတဲ့အချိန်မက်ဆီကိုဆုံးရှုံးသွားနိုင်တဲ့အနေအထားမျိုးတွေသူတို့ရှိမှာပြဿနာတွေအများကြီးရှိတယ်အခုလောလောဆယ်မှာရွေးကောက်ပွဲအခြေအနေကိုသူတို့ရှေ့ကိုတိုးပြီးတော့ January ကာလမှာကျင်းပဖို့ဆုံးဖြတ်ထားတယ်ဒီလိုအခြေအနေမှာဘာဆိုနာအနေနဲ့တော်တော်ကို struggle ဖြစ်နေပြီးတော့တကယ်2015ခုနှစ်2011ခုနှစ်2009ခုနှစ်မှာချန်ပီယံလိ3ချိန်ထိရခဲ့တဲ့အသင်းလို့တော့မပြောရခက်လာတယ်မော်ဒန်ဘောလုံးလောကမှာအရန်ကောင်းခဲ့တဲ့ဘာဆိုနာဆိုပြီးပြောရခက်လာတယ်ဘာဆိုနာမှာဒီနေ့ရာသီမှာအဓိကပြဿနာကအားထားရတဲ့ကစားမတွေတယောက်ပြီးတယောက်ဒဏ်ရာရသွားတာခြေစွမ်းပြနေတဲ့အန်ဆိုပါတီ4လလောက်နားရမယ့်အချိန်ဖိလစ်ကိုတီညိုလည်းဒဏ်ရာရနေတာကဘာဆိုနာရဲ့ပြဿနာကန်ကောင်းတာကဘာဆိုနာမှာမက်ဆီရှိနေသေးတာမက်ဆီဟာခါတိုင်းနှစ်တွေလောက်သူ့ရဲ့အကောင်းဆုံးခြေစွမ်းအဆင့်တန်းကိုမရှိပေမဲ့ဒီနေ့ရာသီအတွင်းမှာသူစုစုပေါင်း6ဂိုးသွင်းထားတယ် Open Play ကနေတကူပဲသွင်းထားပေမဲ့ပြိုင်ပွဲရဲ့မှာတော့သူ6ဂိုးသွင်းထားတယ်လက်ရှိနေထားရ Ronald Koeman ရဲ့အသင်းကရာသီစမှာ Celta Vigo နဲ့ Villarreal ကိုဂိုးပြတ်နိုင်လိုက်တဲ့အချိန်မှာ Ronald Koeman ရဲ့တစ်ခေတ်တစ်ခါကအသင်းဖြစ်ပြန်လဲတိဆောက်နိုင်ပြီလို့မျှော်မှန်းထားပေမဲ့ Sevilla ကိုတေကြတယ်နောက် Getafe ကိုရှုံးတယ်ပြီးတော့မှ Real Madrid ကို El Clasico မှာရှုံးတယ်နောက် Alaves ကိုပါထပ်တီကြတဲ့အချိန်မှာ၄ပွဲဆက်
နိုင်ပွဲပျောက်နေတဲ့သူတို့အသင်းပေါ်ကိုမေးခွန်းတွေအများကြီးထုတ်လာတယ်တခုကောင်းတာကဘာဆိုနာဟာချန်ပီယံလိမှာတော့ရလက်တွေကောင်းနေစေဖြစ်ပြီးတော့သူတို့အသင်းကနိုင်ပွဲဆက်တာဒါက Real Madrid နဲ့ different ပါဆိုတော့ရိုနယ်ကူမန်အသင်းမှာလည်းလက်ရှိပြဿနာကသူတို့အမှားကြီးအမှားတစ်ခုလုပ်ခဲ့တာကအထောင်တိုက်စစ်မှုတယောက်ထဲရှိတဲ့ Luis Suarez ကိုရောင်းလိုက်တာပါ Suarez ကိုရောင်းလိုက်တဲ့အချိန်ကစပြီးတော့ဘာဆိုနာမှာအထောင်တိုက်စစ်မှုမရှိတော့ဘူးအထောင်တိုက်စစ်မှုမရှိတဲ့အခါမှာ Ansu Fati ကိုထောင်ထားပြီးတော့ 4-2-3-1 formation ဘာဆိုနာဘယ်တော့ခါမှသုံးလို့မရှိတဲ့ကစားကွက်မျိုးတွေ Messi ကိုယ်တိုင်ကသူ့ရဲ့ proper position မရှိဘဲတစ်ခါကျရင် force number 9တစ်ခါကျရင် number 9ခါကျရင် number 10အဆုံးကစားနေရတာတပွဲနဲ့တပွဲမှာ Messi အနေနဲ့ခြေစွမ်းလဲသူကိုယ်တိုင်ကအရန်ကိုနောက်ရောက်တဲ့ခါမှာခြေစွမ်းကျလာတယ်နောက်ကွင်းလေပိုင်းမှာလေဒီ Sergio Busquets ရဲ့ Frankie De Jong ရဲ့ဒီကြားထဲမှာအသစ်ခေါ်ထားတဲ့ဖျားနစ်ကိုလည်းသူကသုံးလိုက်မသုံးလိုက်ဖြစ်တဲ့ခါမှာဘာဆိုနာနဲ့ပြဿနာတွေအများကြီးရှိတယ်အခုခံစစ်ပိုင်းမှာဆိုရင်အခု Clement Lenglet နဲ့ Gerard Piqué ရဲ့အတွဲကိုမကြိုက်တော့တဲ့အတွက် Ronald Koeman ကအခုနောက်ပိုင်းမှာ Frankie De Jong ကိုစန္ဒပတ်ဖြစ်တောင်ပြောင်းလဲသုံးလာတာတွေကိုတွေ့ရတယ်ဒါဟာ Ronald Koeman နဲ့သွေးယူသွေးတန်းရှောက်လုပ်နေတဲ့ပုံစံမျိုးတွေတွေ့ရတယ် 4-3-3 formation မှာ 4-3-3 မသုံးဘူး 4-2-3-1 ပြောင်းသုံးတာတွေဒါဒီနှစ်သင်းတော်တော်လေးမေးခွန်းထုတ်ကြရှိတာပေါ့ဆိုတော့ဇီဒန်အနေနဲ့2016-17 3နှစ်ဆက်ချန်ပီယံဖြစ်တယ်ပြီးခဲ့တဲ့တစ်နှစ်ဘာမှမရပါပဲမနစ်ကလျာဒီမှာလာလီဂါရထားပြီးတော့အောင်မြင်မှုရထားတယ်စူပါဖလားလည်းရထားတယ်ဒီလိုအချိန်မှာဘာဆိုနာကပြီးခဲ့တဲ့နှစ်က2009-2008နောက်ပိုင်းပထမဆုံးချိန်ဖလားလက်မဲ့ရင်ဆိုင်နေရတဲ့အချိန်ဒီနေ့ရာသီမှာသူတို့အနေနဲ့ပြန်ပြီး rebuild လုပ်ရမယ်အစားကလပ်သင်းကဘာထိုမေယူပါဝင်ဥက္ကဋ္ဌရဲ့စွမ်းဆောင်ရည်အားလုံးနဲ့ပြဿနာဖြစ်အခြေအနေမကောင်းတဲ့ခါမှာမက်ဆီကိုတိုင်းအသင်းကထွက်ဖို့ရှိတယ်လက်ရှိချိန်ဒီဘာဆိုနာရဲ့ဥက္ကဋ္ဌလောက်ကိုဝင်ရောက်ရှင်ပြိုင်နေတဲ့ Victor Font တို့ Laporta တို့အားလုံးကမက်ဆီကိုစက်ထိန်ထားနိုင်ဖို့မျှော်လင့်ထားပေမဲ့ဘက်ကမက်ဆီကိုတိုင်းကလည်းအသင်းကထွက်ခွာသွားမယ်အခွင့်အရေးနဲ့ကြုံနေတယ်ဒါဟာဘာဆိုနာအသင်းမှာတော်တော်လေးကို struggle နေတယ်အခုလောလောဆယ်မှာဘာဆိုနာဟာလာလီဂါမှာအဆင့်8ပဲရှိတယ်ပြီးတော့ချန်ပီယံမှာတော့ပွဲတိုင်းနိုင်ထားပေမဲ့သူတို့ရဲ့လာလီဂါထောက်ကူဆိုတာက Ansu Fati ၄ ဂိုးသွင်းထားတယ်မက်ဆီကတော့အခုလောလောဆယ်မှာပြိုင်ပွဲစုံမှာ6 ဂိုးသွင်းထားပြီးတော့သူ့အနေနဲ့အတိုင်းအတာတစ်ခုထိခြေစွမ်းပြနေပေမဲ့သူ့ရဲ့အကောင်းဆုံးပုံစံကိုဒီနေ့ရာသီမှာမတွေ့ရသေးဘူးဆိုတော့ Real Madrid နဲ့ Barcelona ကလက်ရှိမှာသူတို့ကိုအဓိကပြိုင်ပွဲဖြစ်နေတဲ့ Atletico Madrid Real Sociedad တို့လိုအသင်းတွေကောင်းလာတာဟာဒီနေ့ရာသီ La Liga ချိန်ဝင်ကိုအပြောင်းလဲဖြစ်သွားနိုင်တဲ့အချက်ပဲနောက် Sevilla ကလည်း short တက်လို့မရတဲ့အသင်းတွေမှာပါတယ်ဆိုတော့ဒီလိုချိန်မှာ Zinedine Zidane နဲ့ Ronald Koeman အနေနဲ့ဘာတွေအပြောင်းလဲလုပ်ရမလဲ Real မှာကျွန်တော်နောက်တစ်ခုသတိထားမိတာက Rafael Varane Manchester City ကိုသူတို့စပြီးတော့အမှားလုပ်ခဲ့တဲ့ချိန်ကစပြီးတော့ Varane ဟာအဲ့အမှားတွေကနေ recover မဖြစ်သေးဘူးဟိုတနေ့ကဆိုလဲအုံကိုသွင်းနဲ့အမှားလုပ်တဲ့အုံကိုသွင်းနဲ့ပြစ်ဒဏ်ကျူးလွန်နေဒီလိုပွဲတိုင်းဒီလိုဖြစ်နေတာ Varane ကအခုတော်တော်လေးကိုအခြေအနေဆိုးနေတယ် Sergio Ramos မကစားနိုင်တဲ့ Real ရဲ့တိုင်ပတ်တာမီလီထောင်းကလည်းမှားတဲ့ချိန်မှာ Rafael Varane ကလည်းသူကိုယ်တိုင် personally ရသူ့ရဲ့ခြေစွမ်းကအဆိုးဝါးဆုံးဖြစ်တဲ့အခါမှာအသင်းပေါ် Karim Benzema ရဲ့ agent ဖြစ်သူကိုယ်တိုင်မှာအုံကိုတွေခဏခဏသွင်းတယ်တခုခုဖြစ်တယ်ဆိုပြီးတော့သူ့ကိုဝေဖန်ထားတဲ့အထိဖြစ်လာတယ်ဆိုတော့အသင်းပေါ်တောင်စပြီးဝေဖန်နေဆိုကြတဲ့ကဒါကတော်တော်လေးမကောင်းဘူးဒီကြားထဲမှာဒီတိုနီခရူးကလည်းဘောလုံးကန်ရမယ်အစားတခြားကစားသမားတွေရဲ့ goal celebration တွေကိုမှသူကဝေဖန်တယ်သူပြင်ဘာဆိုနာရဲ့ကစားသမား Antoine Griezmann ရဲ့ goal celebration တွေ Aubameyang ရဲ့ goal celebration တွေကိုဝေဖန်တယ်ဒါကသူ့ရဲ့ personally ရဝေဖန်လို့ရပေမဲ့ပြိုင်ဘက်ကစားသမားတယောက်ကိုဒဲဝေဖန်တာကတော်တော်လေးမှားတယ်တိုနီခရူးဟာချန်ပီယံလိဖလားတွေရမယ်ကမ္ဘာဖလားတွေရမယ်အောင်မြင်တဲ့ကစားသမားတယောက်ဆိုတာတော့မှန်တယ်ဒါပေမဲ့လူများတယောက်ကိုတွားပြီးဝေဖန်တာကတော်တော်လေးကိုမှားတယ်ဒီဖြစ်ရမှာ Real Madrid ပေးသက်တွေကတော့ Antoine Griezmann ရော Aubameyang ရောကိုပြန်လဲတုတ်ပြန်ထားရင်မရှိပေမဲ့ Aubameyang ကပြန်လဲတုတ်ပြန်ထားလို့သူက Arsenal ပေးသက်တွေတော်တော်များများကို Real ကတုတ်ပြန်ထားတာလည်းရှိတယ်ချန်ပီယံလိမရဘူးတဲ့အဆင့်တန်းဘာညာဆိုပြီးတုတ်ပြန်ထားပေမဲ့ဒီပြဿနာရဲ့အစဟာတိုနီခရူးပဲသူကိုယ်တိုင်သူ့ဟာသူစီးဆောင်ပြီးတော့ professional ဘောလုံးသမားတယောက်ပြီးကိုလိုကိုလို့ရမယ်အစားလူများကိုသွားပြီးတော့စောင်းမြောင်းဝေဖန်တာတွေဟာပရိုမပြီးသားတဲ့အလုပ်ဆိုတော့အခုပြောချင်တာကကွင်းလယ်မှာလည်းအခုတိုနီခရူးကလည်းဒီဘယ်လိုမဲအမှန်တိုင်းပြောရင်ကျွန်တော်တို့ဒီဘက်2နှစ်3နှစ်လောက်ခြေသွားမှုမရှိတော့ဘူးကက်ဆမီရိုဖြစ်တယ်အခုလောလောဆယ်မှာဗယ်ဗာတီဒဏ်ရာရသွားတာ2လလောက်နားရမှာကရီယယ်မက်ဒရစ်ရဲ့အဓိကပြဿနာပဲဖရန်ကခြေစွမ်းပျောက်နေတယ်ညာနောက်ခံလူလုံးဒဏ်ရာရနေတဲ့အချိန်မှာ Real Madrid နဲ့ struggle အဖြစ်ဒီတနင်္လာနေ့မှာတော့ Real Madrid ကသတင်းကောင်းအနေနဲ့ Sergio Ramos ကို2နှစ်စာချုပ်အတွက်ကိုသူတို့ဘက်က confirm လုပ်တော့မယ့်အခြေအနေမှာဒါက positive ပဲဒါပေမဲ့ channel ပိုင်းမှာ Zinedine Zidane ရဲ့အသင်းဟာလုံးဝကို awful ဖြစ်နေတယ် Champions League မှာလည်း struggle La Liga မှာလည်း struggle ဒီဘက်က Barcelona ကလည်း La Liga မှာတော်တော်ကိုစုပ်ပြတ်တက်နေသလို Champions League မှာတော့အတိုင်းအတာတစ်ခုရှိတယ်ဒါပေမဲ့ခတ်တာက Barcelona ရဲ့ Barcelona ရဲ့
ပုံစံလုံးဝမရှိတဲ့အခါလာလီဂါမှာဆိုလုံးဝစိတ်ပြက်စရာခြေစွမ်းမျိုးကစားကွက်ချန်ပီယံလိမှာတော့အတိုင်းအတာတစ်ခုတည်းရှိတယ်ဆိုတော့ဒီလိုနှစ်သင်းအခြေအနေစိုးနေတာဟာဒီနေ့ရာသီလာလီဂါရဲ့ချိန်ခွင်ရှာကိုပြောင်းလဲသွားနေစားတယ်လားတစ်ဖက်မှာလူးဝစ်ဆွာရက်စ်ခေါ်ထားတဲ့ဂျောင်ဖီလစ်နဲ့ခြေစွမ်းပြနေတဲ့အက်တလက်တီကိုမက်ဒရစ်တစ်ဖက်ကရီယယ်ဆိုစီတက်ကလည်းခတ်မှန်ခြေစွမ်းပြနေတဲ့ဆဗီယာကလည်းဒုက္ခပေးနိုင်တဲ့ရှိတဲ့အသင်းနောက်ဗီလာရီယယ်တို့ကလည်းစောင့်ကြည့်ရမယ့်အသင်းထဲမှာပါတဲ့အတွက်ကြောင့်ဒီနေ့လာလီဂါမှာဇီနီဒီဇီဒန်ရောရိုနယ်ကူမန်ရောအခက်အခဲတွေအများကြီးနဲ့ဖြတ်တန်းရမှာဖြစ်ပြီးတော့ခါတိုင်းနှစ်ကနှစ်ကောင်တည်းပြည့်နေတဲ့မြင်းထက်ဒီနေ့ရာသီမှာပြိုင်ဘက်တွေအများကြီးနဲ့ရှင်ပြိုင်ရဖို့ရှိနေပါတယ်ဒါအပြင်ဘာစီလိုနာဆိုရင်ကစားမတွေရှိကလုခလာဆာရှော့ပြီးတော့ဘန်နာရေးကြက်တဲမှုတွေဒေဝါလီခံရမယ့်အရေးတွေနဲ့ရင်ဆိုင်နေရကိုဖြည့်ရှင်းနေသလိုရီယယ်မက်ဒရစ်ကလည်းကိုဗစ်ကြောင့်ပဲကွင်းသစ်စီမံကိန်းနဲ့ဝင်ငွေလျော်တဲ့တာကြောင့်ကစားမတွေကိုဆက်ပြီးလုခလာဆာရှော့ချရမယ်ပလန်တွေပါလုပ်တဲ့အခါမှာအားလုံးကပြဿနာတွေအပုံပင်ဖြစ်နေတယ်ဒီနေ့သိန်းကဘယ်သူကပိုဆိုးလဲဆိုတာကိုကိုမမှာဝင်ရောက်မှတ်ချက်ပေးကြပါပြိုင်ပွဲစုံရဲ့အခြေအနေနဲ့လာလီဂါပြိုင်ပွဲစုံအခြေအနေကိုပေါင်းပြီးတော့ဘယ်သိန်းကပိုအခြေအနေဆိုးလဲဆိုတာကိုကိုမမှာမှတ်ချက်ပေးကြပါလို့ပြောရင်းနဲ့ဒီကနေ့စီစဉ်ကိုဒီမှာပဲဆုံးသတ်ပြစီအားလုံးကိုကျေးဇူးတင်ပါဗျာ